ကျွန်တော်အဲ့လိုဗီဒီယိုလေးစရိုက်တော့ပဲကိုစီရဲထက်ကားထဲမှာအဲ့လိုစုံစုံမူတာပေါ့နော်အဲ့တော့မမေရဆိုရင်ကြောက်တာပေါ့ချိန်တာပေါ့တခါမှမရိုက်ဘူးလေမရိုက်ဘူးခါကျတော့မဖွေးအဲ့ရီယာဂေမီပါရနေပြီလေအဲ့တော့ချိန်တာပေါ့အဲ့အဲ့တခုပါပဲအမှတ်တရရတော့သူကတော့အဲ့လိုစားတွေ့ရဟမ်ဘာမှကြောက်စရာမလိုဘူးเนาะချိန်စရာမလိုကိုဟိုဖြစ်တယ်ပေါ့နော်ကျွန်တော်ကိုတော့ချိန်တာပေါ့ဒီအဲ့လိုမျိုးအဲ့ဒါလေးကတော့မတည့်ရောနဲ့တုံတောင်တုံနေပါလားအဲ့တော့မရရင်နဲ့တုံလူကတော့ထိန်းတာတော့ညာပါကျွန်တော်နဲ့ကောင်းဆိုင်ဟိမှာဟုတ်အခုလက်ရှိဆိုရင်တော့ရေကူးကြီးကတော့တနစ်လောက်နားထားရပေါ့နော်ရေကူးကြီးကတော့မရှိဘူးအခုတချင်းလေးတော့လုံနေပေါ့နော်တချင်းဘက်လေးသွားနေတယ်တချင်းလေးဝယ်ထားတယ်ရလို့ရှိရင်အဲ့ဒါလေးဆိုပြီးတော့ဆိုလိုလေးတပုတ်တော့ထွက်ဖို့ရှိရပေါ့နော်အဲကာဗာမဟုတ်ဘူးပေါ့နော်ဟိုဟာအုံကျုံးပေါ့နော်ဟိုဟာကိုပြတ်တာရှိမှအပ်ထားတာပါဟုတ်အဲအဲ့တော့ကျွန်တော်ကတော့အဲ့ကျွန်တော်အဲ့လိုမျိုးတွေဆိုရတာပို့ပြီးတော့သဘောကျရပါပေါ့လေဟုတ်မုံမီသွန်မလားဆိုကြောင်းနေတယ်ထီချံဘဝမှာကိုမလွမ်းခြင်းချင်းသူအရေးမှာခိုးနာခြင်းတွေတသက်လုံးစာချစ်သွားခဲ့လို့ဖေးခွဲမှာလေဆိုကြောင်းသူပါအဲငဘူရေကတော့အဲ့လိုဆိုတာတော့ဝါသနာပါတယ်အဲဒီဟိုတခါတော့တက်ကတူမှာလဲတချင်းလေးတွေလှုပ်ထားရှိတယ်တပုတ်ကတော့ကျွန်တော်ပြန်တင်ထားတယ်ပေါ့နော်အဲဒါပေမဲ့နောက်တစ်ပုတ်အဲ့တခါတော့တက်ကတူမှာလဲနောက်တစ်ပုတ်ကြံသေးရယ်နောက်တစ်ပုတ်ကအဲဘယ်လိုပြောမလဲအခုအဲ့ဒါလဲအခု MTV ရိုက်ဖို့အဲစီစဉ်နေပေါ့နော်ဟို DOB အဲကိုလူပြောနဲ့အဲသူနဲ့ပြောထားရပေါ့နော်အဲ့ဒါလေးရိုက်ဖို့အဲ့ဒါတော့ဆိုတာဆိုပြီးွားရေးပြသက်တယ်လည်းသိပါတယ်ဒါပေမဲ့အပြင်မှာ official ပြန်မထွက်လာသေးရပေါ့နော်အဲ့ဒါလေးလည်းလုပ်နေဟုတ်စိတ်ကတော့လှုပ်ချင်တာပေါ့နော်အများကြီးဒါပေမဲ့လည်းအဲလှုပ်ဖို့ဆိုရလဲဟိုလူလဲအားမှာပြီးတော့ငွေအင်အားလဲလိုက်နိုင်မှာဒါတွေကဖြစ်တာဆိုတော့လေဖြည်းဖြည်းချင်းလှုပ်ယူရတာပေါ့လေဟုတ်စူးစမ်းနေပါတယ်တစ်ထဲကြအောင်နော် academy လည်းယူမှာပေါ့အဲသူကတော့ဒီသူကျွန်တော်ကတော့ပေါ့နော်အဲသူ့ကိုအပ်ထားတယ်အပ်ထားပြီးတော့ဟိုဘောသူအချိန်ယူပြီးရေးပေါ့လေဒါပေမဲ့ကျွန်တော်အဲကျွန်တော်ကဟိုလိုအရင်မလောပါဘူးရတယ်လို့အဲအကိုအချိန်ကြိုက်တလောက်ယူပြီးရေးပါလို့တော်တော့ပြောတာတော့အဲတပတ်နဲ့3လလာမသိအိုက်ကြတယ်တော့အကိုလည်းကျွန်တော်သူဟိုသူ့မှုပေါ့လေသူ့မှုပေါ်မူတည်ပြီးတော့အဲ့လိုရမယ်ဆိုရတယ်လို့ easy ရေးပါဆိုပြီးတော့ပဲအထားပေါ့နော်အဲအခုတော့တလားကြော်ကြော်လောက်တော့ရှိသွားပြီပေါ့နော်အဲထွက်လာတဲ့နေ့ကျွန်တော်လည်းနားထောင်ပြီးတော့ recording တွေပါလုပ်ပြီးတော့ထုတ်ပါမှာဟုတ်music video နဲ့တော့လောက်အောင်မှာပေါ့နော်ဘာလို့တော့ဟိုအတန် music ကြီးပဲဆိုလို့ရှိရင်အခုကတိတ်ပြီးတော့စိတ်ဝင်စားမှုမရှိကြတော့ဘူးဆိုတော့ဒီ music video လေးပါတွဲပြီးတော့လောက်အောင်မှာပေါ့ဟုတ်အဲကျွန်တော်ကမနိုင်ဘူးအဲ့ဒါကြီးမကြွမ်းဘူးပေါ့နော်ခုနကပြောလို့ပဲဒီရှေ့မှာအဲကျွန်တော်သဘောကျတဲ့ DOB ပေါ့နော်ရိုက်တာသူ director directing လည်းလုပ်တယ် MPB ဆိုသူတော်များရိုက်တယ်ပေါ့လေအရင်တော့ကဒီကိုရီမွန်တို့ဒီပြီးတော့အခုဟိုဗာလဲ internet call show ပါတော့အဲသူရိုက်ပြီးထားတာတွေအများကြီးရှိရပါလေအဲသူ့ဟာကိုရန်သဘောကြတယ်ကျွန်တော်တို့ဒီသူနဲ့ဗမာဟွာဖြစ်တာလဲဆိုတော့ဒီစေလုံးမောင်ဖုန်းထဲမှာသူစပြီးတော့ကျွန်တော်တို့ရင်းနေတာပေါ့နော်သူအဲ့မှာရိုက်တဲ့ဟာတွေကျွန်တော်တော်တော်သဘောကြတယ်ပေါ့နော်သူအယူအဆလေးပေါ့လေအဲအဲ့ဒါလေးသဘောကြလို့သူနဲ့ပဲလို့လုပ်ဖြစ်မှာဟုတ်အဲ့ဒါကြတော့ကျွန်တော်ထည့်ရမှာပေါ့လေသူတချင်းပေါ်မူတည်ပြီးတော့ပေါ့လေဘလို့တချင်းကိုကျွန်တော်မသိသေးဘူးအဲကျွန်တော်ဘလို့ပုံစံမျိုးလိုချင်လဲလဲကျွန်တော်မပြောထားဘူးကိုပြတာပေါ့လေဒီတိုင်းပဲအကိုလို့ကျွန်တော်တော့တချင်းလေးဆိုချင်တယ်ပေါ့လေကျွန်တော်အတန်လေးတော့နားထောင်လိုက်ပေါ့လေကျွန်တော်တချင်းလေးကျွန်တော်ဆိုထားတဲ့ဟာလေးပို့ပေးလိုက်တယ်ကျွန်တော်အတန်နဲ့ live ဖတ်မှုရှိမဲ့တချင်းမျိုးလေးကျွန်တော်လိုချင်တယ်လို့အဲဒါမဲ့ဟိုလိုအပြော်တော့မဟုတ်ပေါ့နော်ဒီလိုပဲ तू ကလည်းဒီလိုတဲခွဲတချင်းလေးပဲရင်းနေကြဆိုတော့ကျွန်တော်ကဒီထက်ကတော့ဟိုမထွက်ဘူးပေါ့နော်ဒီလိုပုံစံမျိုးလေးတွေကဒါမဲ့ဟိုကျွန်တော်အတန်နဲ့ live မဲ့တချင်းမျိုးလေးကျွန်တော်လိုချင်တယ်လို့ပဲပြောထားတဲ့အခါကျတော့ဒါကတော့တချင်းထွက်လာမှပဲဒီအဲမင်းသမီးလိုအပ်လာလိုအပ်ရတော့လိုအပ်တယ်လို့ပေါ့လိုလောက်အောင်မှာပေါ့လေဒါတွေကတော့ဟုတ်အဲ့လိုတော့မပါဒီတိုင်းပဲဟိုတန်းနေလိုက်တဲ့ဟာလေးပဲရွေးပေးလို့ပဲပြောထားတာပေါ့အဲပေါ့သူရေးပေးတဲ့ဟာပဲဆိုမှာပေါ့ဒါပေမဲ့ဘယ်လိုပြောလဲမူဒီခံစားချက်တွေမူတွေကြတော့လေအဲတခြင်းသူရေးထားတဲ့ပေါ့ခံစားပြီးတော့အဲ live ဆိုလို့ရှိရင်အဆင်ပြေမယ်လို့ထင်ပါတယ်ဘာလို့လဲဆိုတော့ဒီအဲရှိမှလည်းလို့ဆိုဘူးတဲ့အခါကျတော့ဒါဒီတချင်းကိုနားထောင်လိုက်ရင်ဒီအကြောင်းအရာလေးကိုလည်း like ခံစားလိုက်ရင်တော့အဆင်ပြေသွားမှာပေါ့လေဒါပေမဲ့အဲခုနပြောလို့ပေါ့နော်ကိုယ်တိုင်ရေးပြီးတော့ဆိုတဲ့ဟာကျတော့လေကျွန်တော်ကိုယ်တိုင်ရေးကိုယ်ဆိုင်ကိုယ်ခံစားချက်ကိုကိုယ်တိုင်ရေးတာဆိုတော့ရေးတဲ့ဟာကြီးကျတော့လေကျွန်တော်ကအဲကိုယ်တိုင်ရေးတော့ရေးကြည့်နေပေါ့လေဒါပေမဲ့အဲရရင်တော့မကောင်းသေးဘူးမထွက်လာဘူးကိုယ်တိုင်လည်းမကြိုက်သေးတဲ့အခါကျတော့လို့မလုပ်ဖြစ်သေးဘူးပေါ့လေဟာအဲ့လိုပေါ့နော်အမျိုးစုံစဉ်းစားတာပေါ့အဲကြိုစဉ်းစားထားတာလေးရရှိပေါ့ကိုယ်တိုင်ကိုနဲ့ live ဖတ်တဲ့
သချင်းပုံစံမျိုးဆိုလို့ရှိရင်တော့ကိုကကိုကိုတိုင်းပါပြီးတော့ရိုက်မယ်တကယ်လို့မလိုက်ဖက်ဘူးဆိုလို့ရှိရင်တော့ဒီလိုက်ဖက်တဲ့မင်းသားနဲ့မင်းသမီးကိုရွေးပြီးတော့မှကျွန်တော်ကဘေးကနေပဲအဲ့လိုဟိုတုံတုံယောက်ပေါ့လေအန်ဆိုဆိုတဲ့ပုံစံမျိုးပေါ့လေဘေးကနေထိုင်ဆိုတဲ့ကျွန်တော်ဟာတသက်ပေါ့ကျွန်တော်ဟာဆိုတဲ့ဟာတသက်ပြီးရင်တို့နှစ်ယောက်စီးနေရတာတသက်ပေါ့အဲ့လိုမျိုးစိတ်ကူးထားတာပေါ့ဘလို့ထွက်လာမလဲတော့မသိသေးဘူးပေါ့ဟာအဓိကတော့လိုက်ဖို့လိုတာပေါ့လေကိုကြိုက်တာကတော့ကြိုက်တာပေါ့ဒါပေမဲ့လည်းไลฟ์ဖို့လဲလိုသေးတာပေါ့လေဟာไลฟ์ဖမ်းမယ်ကိုကြိုက်တာကတော့ကြိုက်တာပေါ့เนาะဒါပေမဲ့မင်းသမီးဆိုလို့ရှိရင်တော့ဟိုကြိုက်တာပေါ့ဟိုဘယ်လိုငယ်တဲ့ကြိုက်တဲ့မင်းသမီးလည်းရှိတယ်ဒီမှာဖူဖူတို့မက်ကစ်တို့ပါတော့ကြိုက်တာပေါ့ဒါပေမဲ့လည်းအဝေးကြီးပါသူနေရတော့ဖြစ်နိုင်မှာအဲ့ဒါရိုက်ချင်တာပေါ့လေရိုက်ချင်တာပေါ့ဖြစ်နိုင်ရင်တော့ရိုက်ချင်တာပေါ့လေဟုတ်တယ်မက်ဖူကတော့ပို့ပြီးတော့ဟိုခွင်းများမှာပေါ့လေဟာဘာလဲဆိုတော့အရင်တော့လည်းအလိုသူနဲ့ဗီဒီယိုရိုက်ဖူးတယ်ပြီးတော့ဒီမပွင့်တို့ပါတော့မပွင့်တဲ့ကြီးတို့ပါတော့ပြောလို့ရှိရင်လည်းရာကောင်းရနိုင်တယ်ပေါ့လေဒါမဲ့လည်းမမှန်ထားရေးပါအောင်ဒါ request တော့လုံးကြည့်ချင်ပါဘူးမောလုံးကြည့်ချင်ပါတယ်တကယ်ထွက်လာတဲ့ခါကျလို့ရှိရင်တော့ဟုတ်ပြောရင်တော့ကြားရင်တော့တုတ်မှာပါနော်ကျွန်တော်တို့ငငယ်လေးကအားပေးလာအဲငငယ်လေးအားပေးတော့ဘလောက်ဖြစ်နေပြီလဲအဲ့လိုမျိုးပါဟာတကယ်လည်းဟုတ်တယ်ကျွန်တော်တို့ဟိုမနိုင်ပြောရင်ဟိုဘယ်လိုပြောမလဲရှစ်တန်းကုန်းတဲ့ဆန်လောက်တည်းကကြည်လာလေဗီဒီယိုကားတွေကမကစ်တော့ဖွေးလို့ဆိုတာအဲ့တော့လေဘယ်လိုပြောငယ်တဲ့ကလို့ပြောအောင်အွန်လိုင်းအခုပဲဘွေးတွေရပြီးတော့အလုပ်တွေတောင်လုပ်နေကြပြီဆိုတော့လေဟာကျွန်တော်အဲ့လိုဗီဒီယိုလေးစရိုက်တော့အောင်ပဲကိုစီရဲထက်ကားထဲမှာအဲ့လိုဆုံဆုံမူးတာပေါ့နော်အဲ့တော့အဲရှေ့ဟိုနာမည်တည်းကပါကားနာမည်ကလေဒီကာလာလားမသိဘူးလေဒီကာလာဆိုတဲ့ကားလေးထဲမှာလို့ဆုံမူးတာပေါ့ဟာငယ်တော့ငယ်အောင်မှတင်နေလေအဲ့လိုဟာခလေးတေးဆောင်အဲခလေးတေးဥဆောင်တော့မဟုတ်ဘူးလူကြီးဖြစ်နေပြီလူငယ်ပဲလူကြီးပဲလူငယ်ဖြစ်နေပြီလူငယ်ဖြစ်နေပြီအဲအဲ့လိုရွယ်မျိုးမှာပေါ့ဟာမှတ်မိရဆိုရင်ကြောက်တာပေါ့ရှိန်တာပေါ့တကားမမြိုက်ဘူးလေမြဲဖွေးခါကျမဖွေးအဲ့ရကဂေမီပါရနေပြီလေအဲတော့ရှိန်တာပေါ့အဲ့တခုပါပဲအမှတ်တရတော့သူကတော့အဲ့လိုစားတွေ့တယ်ဟမ်ဘာမှကြောက်စရာမလိုဘူးเนาะရှိန်စရာမလိုကိုဟိုဟာဖြစ်တယ်ပေါ့နော်ငါကတော့ရှိန်တာပေါ့ဒီအဲ့လိုမျိုးအဲ့ဒါလေးကတော့မတရားဘူး။နဲတုံတောင်တုံနေပေါ့နော်။အဲ့တော့မရိုက်တော့။နဲတုံလူကတော့ထိန်းနာတော့ဒါပေမဲ့တုံတောင်ကြောက်တာလား။အဲ့လိုမှားွားမှကြောက်တယ်ပေါ့နော်။အဲ့တော့ကိုလည်းစပြီးတော့ဟိုရိုက်တဲ့ချိန်ဆိုတော့လေ။အဲ့ဒါပေမဲ့ကိုလည်းမတိတာပါပါဘူးစင်းထဲမှာတော့လေ။ဒါပေမဲ့စိတ်ထဲကတော့တော်တော်ဟိုဖြစ်တာပေါ့လေနော်။အဲ့ဂျိုက်ပြူးရတော့မှပဲဟိုလုံးကြောက်ပါ။တကယ်ကြောက်အဲ့စင်းကလည်းဟိုလိုပေါ့နော်။ဟို easily လောက်ရတဲ့ဟာလေးပေါ့နော်။မဖွေးနဲ့အဲ့လိုမဖွေးတငယ်ချင်းနဲ့နောက်ပြန်ပါမဖွေးနဲ့အဲ့လိုဟို easily လုတ်တဲ့ဟာကွာမဖွေးရသူငယ်ချင်းတို့အဲ့လိုဟိုစမ်းပြီးတာပေါ့လीစမ်းပြီးတာတစ္ဆာရှိလားမရှိလားစမ်းပြီးတာပေါ့အဲ့လိုမျိုးဆိုတော့နည်းနည်းပို့ပြီးတော့ကြောက်တာပေါ့ငယ်ရသူတို့စုံနေရတဲ့စင်းမှာရှိဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးသူနဲ့အဲ့လို coffee ဆိုင်ထဲမှာဟိုထိုင်ပြီးတော့သူ့ကိုဘယ်လိုပြောမလဲဟိုကျူရတာပေါ့လीကျူကျူတယ်လို့ပဲပြောရမှာအဲ့လိုသူ့ကိုဟွာဖြစ်ရတာပေါ့အဲ့လိုလုံးနေစင်းကြီးပေါ့ဟာအဲ့လိုတော့မရှိပါဘူးဒါပေမဲ့ तू ကြောက်ကိုယ်ငကိုစိတ်ကွာကြောက်တယ် तू ကတော့ငကိုစားတွေ့ရအောင်ကြောက်စရာမအေးစေး तू ကပျော်ပျော်ပေါ့ပေါ့ပါပဲ तू ကငကိုတွေရလေအဲ့လိုမျိုးဆိုတော့ကိုယ်ကသာကြောက်နေရမပွေးရပါဘူးအေးစေးပဲဟုတ်အဲ့တော့အမနဲ့စခင်ကဘယ်တော့တောင်မှပွင့်လေးနဲ့တူလဲပါခဲ့လေ तू ကအဲအမနဲ့ဒါပေမဲ့ဟို तू နေပုံထိုင်ပုံကြည့်ရတော့အမကပွင့်လင်းနေပေါ့ပါတယ်အဲ့လိုမျိုးလေးတော့အဲတိခဲ့တယ်ပေါ့လေဒါပေမဲ့ဟိုအရင်တင်းရင်တနည်းတော့အဲ့လိုအဲစကားတွေပါတော့ပြောခဲ့ရပြီပါတော့ဟိုမရှိဘူးပေါ့နော်ဟာအဲ့လိုမျိုးဒါပေမဲ့အရင်ကြိုက်ခဲ့တဲ့မင်းသမီးတက်လာတယ်တော့ပါခဲ့မယ်နော်ပါတယ်ပါတယ်ပါတယ်မအဲ့တော့ဆိုမဖွေတက်တူးကြီးပါတော့မထိုးသေးဘူးလို့အဲ့လိုအဲ့လိုပုံနဲ့ကြတော့ပို့ပို့ပြီးတော့မိုက်တယ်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 တော့ကြိုက်တယ်တက်တူးကြိုက်တယ်နော်အဲရှိရယ်လူမမြင်တဲ့နေရာမှာပဲထိုးတာဟုတ်တယ်မိုက်တယ်လူသူထိုးရတဲ့ဟာလေးကလည်းဟိုမိုက်တယ်ဝါဟိုအကြီးကြီးမဟုတ်ပဲနဲ့အဲ့လိုဘယ်လိုပြောမလဲတက်တူးထိုးတယ်ဆိုတာလေဟိုကိုယ်နဲ့လိုက်ဖက်တဲ့ဟာကိုရွေးပြီးထိုးရတယ်ဆိုတာမင်းတို့တကယ်ခက်တယ်ဝါသေးလားခက်တယ်နော်သူအဲ့လိုတီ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 လေးရောသူအိဗယ်နဲ့သူပေါ့လေသူအိဗယ်နဲ့သူဟိုနည်းနည်းလေးဟွာလေးထိုးလိုက်ဒီဟာလေးထိုးလိုက်နည်းနည်းလေးခုနားလေးခုနားဒီနားလေးဒါပေမဲ့အကုန်ပေါင်းကြည့်လိုက်တော့တတ်သူအဆင်ပြေပြီလှတာနော်ဝါသေးကြည့်ရခေါ်ရဲပေါ့နော်အဲ့ကျွန်တော်ဆိုအသားညူတဲ့အခါကျတိတ်မလိုက်ထိုးလဲအသိမလို့ရေရဲမှုရှိရတော့အဲမိုက်တယ်မဖိုးအဲဘယ်လိုပြောမလဲအဲနှစ်ယောက်ဟိုကြိုက်တာတော့အဲအရင်တော့ငငယ်တော့အဲ့လိုကြိုက်တာဆိုမက်ကီရောမဖိုးရောနှစ်ယောက်လုံးကြိုက်တယ်ပေါ့နော်ဒါပေမဲ့အဲတရားတမျိုးပေါ့နော်အဲချစ်ဖို့ကောင်းတယ်အဲအဲ့လိုမျိုးမက်ဂနက်ဆိုလို့ရှိရင်လည်းရင်းနှီးရပေါ့နော်မက်ဂနက်ဆိုရင်းနှီးပေါ့လို့ဆိုတော့အဲကျွန်တော်ဦးရန်လေးအဲ့လိုရှက်ဂွေးပါဂျပန်နေပါတွားတော့အဲ့လိုအတူတူတွားခဲ့ရတာကွာမက်ဂနက်ဆိုလို့ရှိရင်အဲ့လိုမျိုးဆိုတော့မက်ဂနက်လည်းမက်ဂနက်ကျတော့ပို့ပြီးတော့ရင်းနှီးရစကားတွေပါအဲ့လိုပြောပြောပြောဘူးတယ်အဲအဲ့လိုမျိုးမက်ပွင်းနေကျတော့အဲ့လိုတိတ်ပြီးတော့ဟိုတင်းရင်တင်းရောမရှိဘူးရိုက်ဂွေးစုံခဲ့တာပဲအဲ့လိုမျိုးရှိရပေါ့နော်
တယောက်တစ်မျိုးစီပေါ့နှစ်ယောက်လုံးအချစ်ဖို့ပေါ့တယောက်ကကျတော့အဲငါဖူးရကျတော့ဂေါ်တယ်ပေါ့နော်ဂေါ်တယ်မိုက်တယ်အဲမိုက်ကကျတော့တော့သူဟိုငင်ငင်လေးနဲ့လှတယ်ပေါ့အဲလိုမျိုးပေါ့ဟာပျော်ပါတယ်ဝမ်းဝမ်းသာပါတယ်ဟိုမင်္ဂလာဆောင်ဆိုလို့ရှိရင်လည်းဟိုနှစ်ယောက်လုံးကအဲနှစ်ယောက်လုံးကဟိုအကိုကြီးကလည်းဟိုအေးမန်အေးမန်နဲ့တူပါတယ်အေးအေးလေးပဲဆိုတော့အဲနှစ်ယောက်လုံးက live ဖတ်မှုရှိတယ်ဟိုငင်ငင်လေးပဲပေါ့လေဟိုချစ်ကြရယ်ဆိုတော့ချစ်ဖို့ရန်ကောင်းပါတယ်နှစ်ယောက်လုံးအားကြဖို့လည်းကောင်းတယ်မဟိုတောင်တန်းကြီးရှိမှလားမသိဘူးမင်္ဂလာဆောင်ရကျွန်တော်ကြည့်လိုက်သေးရမိုက်တယ်လို့ရင်အားကြရောအားကြရောလောက်ချင်တာဟောစဉ်းတော့စဉ်းစားရတော့ဗောလေဒါပေမဲ့လောက်တော့လောက်ချင်တာဗောလေဒါပေမဲ့လည်းအဲ့လိုရတော်တော်ကုံကြတော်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 ကုံကြမှုများမှာဟုတ်တယ်မဟုတ်ပါဘူးချစ်ပါတယ်ဒါပေမဲ့လည်းဟိုဘယ်လိုဖြစ်မလဲတော့မသိသေးဘူးဗောလေလောက်ပြီးချင်တာတော့ဘာလို့မဆိုကိုချစ်တဲ့လူတော့အကောင်းဆုံးလောက်ပြီးချင်တာဗောလေတခြားပြောနေစဲခံနေအောင်မင်းကဘာကောင်းမလို့ရှာပြီးမှန်းနေအော်ရိုက်တာတော့ရိုက်ချင်ပါတယ်ဟိုဘယ်လိုပဲဖြစ်ဖြစ်အဲနှစ်ယောက်လုံးနဲ့နှစ်ယောက်လုံးနဲ့ဟိုဖြစ်လဲနှစ်ယောက်လုံးနဲ့ရိုက်ချင်တာပေါ့လေဒါမဲ့လဲအဲဝေးရောဝေးပါတယ်ကျွန်တော်တို့အနေထားနေရတော့ဟုတ်